စည်းရထားဖို့နေရာခက်ခဲတွေကြောင့်မင်္ဂလာဦးလက်ဖွဲ့ပြောင်းရောင်းမှုကျွန်မစဉ်းစားနေမိရယ်ခြံထဲမှာဒီတိုင်းပြစ်ထားတဲ့တိုင်ငင်ကြီးကိုအသုံးလိုတဲ့လူလက်ထဲပြောင်းရောင်းဖို့ကျွန်တော်စဉ်းစားနေမိတယ်အန်တီအတွက်ဦးကြီးအတွက်ကျွေးပကံတစ်တွေတိုင်ငင်အဟောင်းတလုံးဈေးတက်တက်တာတာနဲ့ဘယ်နေရာမှာဝယ်ရပါမလဲစဉ်းစားနေမိတယ်ပေးမန်းခံပြီးစဉ်းစားမနေပါနဲ့တော့တင်းရဲ့ဖုန်းထဲကတဆင့် www.reddotzay.com နဲ့ဝင်ပြီးတင်ရောင်းချင်တာတွေရောင်းလိုအပ်တာတွေဝယ်လိုက်ပါရောင်းလို့ရရောင်းဝယ်လို့ရဝယ် Redbox ရှိတယ်